င်္ဂလာပါ။ Like channel လေးပြန်နေကြိုဆိုလိုက်ပါတယ်။ဒီတစ်ခါဒီဗီဒီယိုလေးမှာတော့ကျွန်တော်စက်ကြဘူးလို့ခေါ်တဲ့လေဘူးပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီဗီဒီယိုလေးရဲ့ရွေးချက်ကတော့မိသွေးမှုံမွားတွေများနေတဲ့မိတ်ဆွေများအတွက်ပြန်ပြီးတော့မှအသုံးပြုလို့ရစေဖို့အတွက်ဖြစ်ပါတယ်။ပြီးတော့လည်းကျွန်တော်တို့ခုလိုချိန်ခါမှာအကြီးရထိုးတာဝါနာပါတဲ့မိတ်ဆွေများအတွက်ရသေးစိတ်ဖြစ်ထိုးလို့ရတဲ့ကျွန်တော်တို့လေဘူးလေးပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကလေးစိတ်ဝင်စားရဲဆိုရင်တော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ပါ။ဒီဆုံးကျွန်တော်တို့နှစ်လက်မ PVC ပိုက်ကိုတစ်လက်မခွဲအကျယ်ဖြတ်ပါမယ်။ပြီးတော့အနားဆောင်တွေချောသွားအောင်လို့ကျွန်တော်ကော်ပါကလေးနဲ့စားပါတယ်ဗျ။ကော်ပါကလေးနဲ့တေချာစားလိုက်တဲ့ခါမှာအနားဆောင်လေးချောသွားပါတယ်။ချောသွားပြီဆိုတော့မှကျွန်တော်တို့ဒီမော်တာလုံးမဲ့ဒီ 4Q ပေါ့ 4Q လုံးမဲ့ဟာလေးရဲ့အပိတ်ဖုံးအတွက်ကျွန်တော်တို့အဝိုင်းပြားလေးနဲ့ပြားကိုတိုင်းပြီးတော့မှဖြတ်ပါမယ်တချို့ပါတဲ့ PVC ပိုက်တွေဆိုတော့ကျွန်တော်ကကြီးနဲ့ညှက်လို့ရပါတယ်ဒါကတော့တန်ဖြတ်ကကြီးနဲ့ညှက်တာဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်တို့အဝိုင်းပြားလေးရပါပြီအဝိုင်းပြားလေးကိုလည်းချောသွားအောင်ညီသွားအောင်ကျွန်တော်ကော်ပါကလေးစားပေးပါတယ်ဒါကတော့ကျွန်တော်တို့ 4Q လုံးမဲ့ 4Q အိမ်မှာပြီးတော့ရင်ဆုံးကျွန်တော်တို့က 4Q လုပ်ဖို့အတွက်လေတလက်လုပ်ပါမယ်လေတလက်လုပ်တဲ့ခါမှာလည်းဒီ PVC ပိုက်ကိုပဲဖြတ်ပြီးတော့မှပြေးထုတ်ထားတာဖြစ်ပါတယ်ကောကတော့502ကောကိုတုံးထားတာဖြစ်ပါတယ်502ကောကဒီ PVC ပိုက်ကိုကတ်မယ်ဆိုရင်တသားတည်းဖြစ်သွားအောင်ဒီကိုကတ်ပေးပါတယ်ကျွန်တော်၄ရက်ဖို့အတွက်ဘက်လက်မှန်ဖို့လဲလိုပါတယ်ဘက်လက်မှန်ဖို့လဲတခြားကိုဘက်ကချိန်ပြီးတော့မှကျွန်တော်တက်ရမှာဖြစ်ပါတယ်ဒါဆိုတော့၄ရက်ကလေးရပါပြီ၄ရက်ရသွားပြီဆိုရင်တော့ကျွန်တော်တို့မော်တာတက်ဖို့အတွက်ကျွန်တော်တို့ခလဲမှာစန်တာဖမ်းပြီးတော့မှအပေါက်ဖောက်ပါမယ်ပြီးတော့ဒါကတော့ကျွန်တော်တို့လေသွင်းမဲ့လေဝင်မဲ့အပေါက်ပါလေဝင်မှုအတွက်အပေါက်များများဖောက်ပေးပါတယ်ပြီးတော့လည်းလေဝင်ကောင်းအောင်အပေါက်ကိုချဲ့ပေးပါတယ်ဗျအခုကျွန်တော်တို့မော်တာတက်ပါမယ်ဒီမော်တာလေးကတော့3000ကနေပြီးတော့မှ6000ကြားမှာရှိပါတယ်ခုလက်ရှိဈေးတော့ဘယ်လောက်ရှိရမသိပါဘူးပြီးတော့မှကျွန်တော်တို့လေရက်ပြီးတော့ထုတ်တဲ့အခါမှာလေထွက်ဖို့အတွက်လေထွက်ပေါက်လုပ်ပါမယ်လေထွက်ပေါက်လုပ်တဲ့အခါမှာဒီကျွန်တော်တို့ PVC ပိုက်ကနေပြီးတော့မှအောက်ကနေအောက်ဖျားကနေထွက်မှာဖြစ်တဲ့အတွက်ကြောင့်မလို့အောက်ဖျားနဲ့အဆင်ပြေအောင်ကျွန်တော်တို့ကကော်ပတ်နဲ့စားတာဖြစ်ပါတယ်ပြီးတော့ကျွန်တော်လိုတဲ့အရှည်ဖြတ်ပါမယ်အဲဆိုရင်တော့ဒီ fitting ကျတော့ပါပြီပြီးတော့ဒီမှာလည်းကျွန်တော်တို့အပေါက်ဖောက်အောင်မှာဖြစ်ပါတယ်အဲဆိုတော့အပေါက်ကလေးဖောက်ပြီးပါပြီအဲဒီမှာကျွန်တော်တို့502ကော်နယ်ပဲကတ်ပါမယ်ကျွန်တော်ဒါကတော့လိုအပ်တဲ့ပစ္စည်းတွေပါအပန်ကလက်ကလေးရယ် 4Q ပိုက်ကလေးရယ်အဲဒါ 4Q အိမ်ရယ်မော်တာရယ်အပိတ်ကလေးရယ်ပဲဖြစ်ပါတယ်ရင်ဆုံးကျွန်တော်တို့မော်တာရင်တက်ပါမယ်မော်တာနဲ့ကျွန်တော် PVC ပိုက်ပြားကိုလည်းဒီ502ကော်နယ်ပဲကတ်မှာဖြစ်ပါတယ်
ဒီမော်တာကိုကျွန်တော်နက်နဲ့တွဲလို့ရပါမယ်လို့မော်တာလေးကသေးလေးနဲ့တော့ကြောင်းမလို့နက်နဲ့မတွဲတော့ဘဲနဲ့ကျွန်တော်ကော်နယ်ပဲကတ်လိုက်ပါတယ်ဒီတော့ကျွန်တော်တို့ဒီမော်တာအိမ်လေးနဲ့အခုကလုံးမဲ့လေထွက်မဲ့ပိုက်ကလေးကိုဆက်ပါမယ်ပြီးတော့ကျွန်တော်တို့ဒီ PVC ပိုက်ကိုတိုက်ထားတဲ့အမုံလွှတ်စာမုံတွေပဲပြန်ပြီးတော့မှကတ်တာဖြစ်ပါတယ်လေးလုံးအောင်ဖြစ်ပါတယ်ကျွန်တော်တို့မော်တာကိုပန်ကားလေးတက်မှာဖြစ်ပါတယ်လေတလက်ပန်ကားလေးတက်တာပါကျွန်တော်မော်တာရဲ့သဘောကတော့ plus minus နဲ့ပြောင်းပြန်တွဲရင်ပြောင်းပြန်လဲပါတယ်အတက်တွဲရင်အတက်လဲပါတယ်ပြီးတော့ကျွန်တော်တို့ဆွမ်းတာကအိမ်လေးနဲ့ဒီမော်တာတက်ထားတဲ့ဒီတလက်ကလေးကိုတွဲပါမယ်ပြီးကျွန်တော်တို့တလက်လေတာစမ်းကြည့်ပါမယ်ဗျတလက်ကခုချိန်မှာကျွန်တော်တို့လက်ရည်လဲမှသာလျှင်လေကိုပုတ်ထုတ်နိုင်ပြီးတော့မှဒီပိုက်ကနေထွက်မှာဖြစ်ပါတယ်အဲ့တော့အပေါ်က plus ဖြစ်ပါတယ်အဲဆိုရင်တက်တာမှန်ပါတယ်တကယ်လို့တက်တာမမှန်ငယ်ဘူးဆိုရင်ကျွန်တော်တို့ဒီမော်တာမှာချိတ်တဲ့ဒီ plus minus ကိုတစ်ခါပြောင်းပြန်လှည့်ပေးရမှာဖြစ်ပါတယ်ကျွန်တော်5 2ကိုပဲတုံးထားတာဖြစ်ပါတယ်ပြီးတော့မော်တာကိုကျွန်တော်တင်မှုခြေထောက်တက်ပါမယ်ခြေထောက်ကိုလည်းကျွန်တော် PVC ပိုင်းနဲ့ပဲတုံးထားတာဖြစ်ပါတယ်5 ကိုနဲ့ပဲကတ်တာဖြစ်ပါတယ်ပြီးတော့ကျွန်တော်ဒီမော်တာကိုတင်မှုအတွက်အောက်ခံပြားလေးလောက်တာဖြစ်ပါတယ်အဲဆိုတော့အောက်ခံပြားလေးရပါပြီအဲ့ဒါကိုလည်းကျွန်တော်တို့5 ကိုနဲ့ပဲကတ်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရပါပြီပြီးတော့ကျွန်တော်တို့ခလုတ်ကလေးတက်ပါမယ်တူပင်ဆွဲလို့ခေါ်တဲ့ကျွန်တော်တို့ခြေထောက်နှစ်ချောင်းတက် on off ဆွဲကလေးဖြစ်ပါတယ်ဒါကတော့ USB ကျူပါ USB ကျူနဲ့ကျွန်တော်တို့မော်တာကို join မှာဖြစ်ပါတယ်စောစောကသတ်မှတ်ထားတဲ့အတိုင်းအောက်ကဟာကကျွန်တော်ဘယ်ဘက်ကဟာက minus ဖြစ်ပြီးတော့မှညာဘက်ကဟာက plus ဖြစ်ပါတယ်ပြီးတော့ခါမှာဖောက်ပြီးတော့မှကျွန်တော်တို့ switch ကိုတက်မှာဖြစ်ပါတယ်ကျွန်တော်အနီကျိုးကိုခါနဲ့ဖြတ်ပြီးတော့မှswitch ချီအောင်နှစ်ခုကိုတစ်ခုစီတက်မှာဖြစ်ပါတယ်ဒါဆိုရင်ရပါပြီပြီးတော့ကျွန်တော်တို့မီးလာနေတဲ့အချိန်မှာဆိုရင်တော့ကျွန်တော်ဖုံးဝါးသွင်းတဲ့ခေါင်းနဲ့တက်ပြီးတော့မှဖွင့်စမ်းကြည့်ပါမယ်ဒီလေထွက်လဲကောင်းပါတယ်ဒါဆိုတော့မော်တာလေးတစ်ခုရပါပြီဒါကတော့ကျွန်တော်တို့တာအိုးပါဒါကတော့ကျွန်တော်တို့ဂျူးမတ်နူဘူးကွန်မှာဒီအလေးကိုကျွန်တော်တို့ကဒီအိုးထဲမှာထည့်မှာဖြစ်ပါတယ်အိုးထဲမှာထည့်ပြီးတော့မှကျွန်တော်တို့စက်ကြဖို့ပြုလုပ်မှာဖြစ်ပါတယ်ဒီအကက်သမားတွေအသုံးပြုမယ်ဆိုရင်အရန်ဆင်ပြေပါတယ်ကျွန်တော်၄ပေါက်ပါမှာဖြစ်ပါတယ်ကျွန်တော်ရင်ဆုံးကျွန်တော်၄သွင်းမှုအတွက်အပေါက်ကိုဖောက်ပါတယ်အပေါက်ကိုလည်းနည်းနည်းချက်ပေးပါမယ်ကျွန်တော်တို့ဒီမော်တာကနေထွက်လာတဲ့လေအပေါက်နဲ့ညီဖို့အပေါက်ကိုချက်ပေးပါမယ်ဒီတော့ကျွန်တော်တို့၄ပေါက်ဖောက်ထားတဲ့ဆွမ်းနာကတန်ဖုံးလေးကို
ကျွန်တော်အိုးလေးကိုထည့်ပါမယ်ဗျကျွန်တော်အဝင်လေပေါင်းနဲ့ကျွန်တော်အထဲမှာရှိတဲ့တံပြားမှာဖောက်ထားတဲ့တံပုံးမှာဖောက်ထားတဲ့ဟာနဲ့အနှဲငယ်လွဲဖို့လိုပါတယ်ဖြစ်နိုင်တော့ခလဲကြရင်ပိုကောင်းပါတယ်ပြီးတော့ကျွန်တော်တို့အကောင်ကိုမြေနဲ့မှန်မှာဖြစ်ပါတယ်မြေကိုလည်းဒါမြေဝါကိုသုံးထားတာဖြစ်ပါတယ်မြေဝါမြေစည်းကိုသုံးတာဖြစ်ပါတယ်မြေဝါမြေစည်းကိုကျွန်တော်တို့က6သွားတဲ့ကောင်မှာအကွဲမှုကိုကာကွယ်ဖို့အတွက်ကျွန်တော်ကစပတ်ခွန်ထည့်ပါတယ်စပတ်ခွန်ကိုရေနဲ့စိမ်ထားပြီးတော့မှမြေဝါနဲ့သမအောင်နေတာဖြစ်ပါတယ်ခုလိုသမသွားပြီဆိုရင်တော့ကျွန်တော်တို့သုံးလို့ရပါပြီရင်ဆုံးကျွန်တော်တို့ဒီတန်ပုံးနဲ့အိုးနဲ့ကတ်ထားတဲ့နေရာကိုရွှတ်မှန်ပါမယ်အဲဆိုရင်ကျွန်တော်တို့အပြင်ပိုင်းမှန်တာပြီးပါပြီပြီးတော့အတွင်းပိုင်းကိုလည်းမှန်မှာဖြစ်ပါတယ်အတွင်းပိုင်းမှန်ဖို့အတွက်ဖို့ရင်ဆုံးကျွန်တော်အပေါက်တွေကိုရွှတ်မပိတ်သွားအောင်လို့စက်ကူလေးကလေးတွေနဲ့ထည့်ပြီးတော့မှစို့ထားတာဖြစ်ပါတယ်ရွှတ်မှန်ပြီးတော့စက်ကူလေးကလေးတွေကိုပြန်ထုတ်လိုက်ရင်အပေါက်ကလေးတွေတိုင်းဖြစ်နေပါတယ်ဒါဆိုရင်တော့ကျွန်တော်တို့စက်ကြာဘူးလို့ခေါ်တဲ့လေဘူးရပါပြီဒါလေးကိုကျွန်တော်တို့လက်တွေ့စမ်းကြည့်မှာဖြစ်ပါတယ်ကျွန်တော်သုံးမှာကတော့မော်တာလေးကိုကျွန်တော်ပါဝါဘန်းနဲ့မောင်းမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်သွားလေရမှာလဲယူသွားပြီးတော့မှအသုံးပြုလို့ရပါတယ်မီးမွေးကြည့်ပါမယ်ဗျကျွန်တော်မီးသွေးတွေဈေးကြီးရတဲ့ထဲမှာမီးသွေးဝယ်လိုက်တဲ့ခါမှာကျွန်တော်မီးသွေးအကြည်တွေများတာကျွန်တော်မှဖြစ်ပါတယ်အဲ့လိုမီးသွေးအကြည်တွေကိုကျွန်တော်ဒီလိုဖိုလေးနဲ့ထည့်ပြီးတော့မှအသုံးပြုမယ်ဆိုရင်တော့မီးသွေးအကြည်တွေကိုလေလွင့်မရှိအသုံးပြုနိုင်မှာဖြစ်ပါတယ်ကျွန်တော်စမ်းပြီးတော့မှမီးမွေးပြီးတော့မှမီးလေထိုးကြည့်ပါတယ်မီးရတော့ကောင်းပါတယ်ဒါဆိုရင်တော့ကျွန်တော်တို့စက်ကြာပူလေးလှုပ်လို့ပြီးပါပြီပါဝါဘန်းကိုသုံးပြီးတော့မှပန်ကာကိုမောင်းပြီးတော့ကျွန်တော်တို့ဒီမီးပူလေးလှုပ်တာဖြစ်ပါတယ်ဒါလေးကျွန်တော်ရေနွေးကိုလည်းစမ်းတယ်ကြည့်ပါမယ်ယူနေရဆိုရင်ကျွန်တော်9မိနစ်နဲ့ပေါ့ပွက်စုကြက်ပါတယ်ဗျဒီတဝက်ထည့်ထားပါတယ်ဆိုရင်ပေါ့ပါပြီဒါဆိုတော့ရေကောင်းကောင်းပွက်တဲ့အဆင့်ကိုရောက်ပါပြီဗျဒါဆိုရင်အချိန်9မိနစ်ထဲနဲ့မီးသွေးအမှုံကိုသုံးပြီးတော့မှကျွန်တော်ရေနွေးကိုတည်တာဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်စက်ကြာဘူးလေးလုပ်လို့ပြီးပါပြီဗျဒီဗီဒီယိုလေးကိုကြည့်ပြီးတော့မှကျွန်တော်ခြေနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုရင်တော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျ